တဘာဝတိုင်းတိကျလှပတဲ့ညက်ကုံလေးတစ်စုံကိုပိုင်ဆိုင်ချင်ပါသလားဘယ်လာရဲ့1 minute buffer eyebrow ရှိရနော်လွယ်လွယ်နဲ့မြန်မြန်ဆွဲနိုင်ရမယ်ဆွဲထားရင်တဏီကုံလေးခံတယ်လေရေစုပ်ခံရမယ်ချွေးစုပ်ခံရမယ်ပြတ်မနေပြရဘူးလက်ဖက်စီပါတာကြောင့်အစီပြန်မှုကိုထိန်းသိမ်းပြီးညက်ကုံမွေးလေးတွေပါပို့ပြီးတက်မှလာတာပေါ့တခါဆိုးရတာနဲ့တဏီကုံခံဘူးတဘာဝတိုင်းညက်ကုံမွေးလေးတွေနဲ့ခွဲခြားဖို့တော့တော်တော်ခက်သွားမှာနော်ဘယ်လာ 3D eyebrowအချင်းနဲ့ပြောပြဖို့ကတော့စောပါသေးတယ်အရန်ကိုစောတော့မှသေးတယ်အာညီမရဲ့အမှုပညာအလုပ်တွေကိုပဲဒီပြုတ်ဆောင်ပိုင်းမှာပေါ့နော်ဟောအဓိကထားပြီးတော့မှဒီထက်ရှေ့ဆက်ရှင်နေတယ်ဒီထက်ပို့ပြီးစူးစမ်းရှင်နေရပေါ့ဟုတ်ကိုနေတော့အဲ့တင်ကဟိုညီမတို့ဟိုတကယ်ကိုအတူယူလိုက်တဲ့အဲ့တင်မျိုးပေါ့နော်အဲ့ဒါကြောင့်အရင်လဲသဘောကြတယ်အဲအဲ့ကားလေးကကိုနေတို့အများကြီးပြန်မှန်းပြီးတော့မှဒါကိုကိုတိုင်းပေါင်ပြီးတိရုပ်ဆောင်လာတယ်ဖြစ်တဲ့အတွက်ကိုနေတို့အရင်ပြန်မှန်းခဲ့တာကိုလည်းသိရပေါ့နော်အကိုပိုင်းဆိုလည်းအရင်ပြန်မှန်းနေအဲ့ဒီကားပေါ့နော်အဲ့တော့ဟိုအဲ့ကားလေးကဟိုညီမအရင်ကြိုက်တဲ့ကားထဲမှာပါတယ်ပေါ့အဲအဲ့ဒီခန်းကြီးကကြည့်ဖြစ်တယ်အညီမကိုတိုင်းလည်းကြည့်ဖြစ်တယ်ဟိုဟိုရိုက်နေတဲ့အချိန်မှလည်းညီမကဟိုသွားထိုင်ကြည့်ဖြစ်တာများတယ်ပေါ့နော်အဲ့တော့ဆိုင်နိုင်လို့တွားပြရမှာကြည့်ဖြစ်တယ်ကိုနေတို့မိမလို့ဘွတ်တာလဲဘယ်ပြောမလဲအပြစ်မသိချာမမြင်ဘူးပေါ့နော်အဲ့တော့သူကကြည့်မိတယ်ဟိုတကယ်မိန်းကလေးအတိုင်းပဲပေါ့ဒါဒီဇိုင်နာရောမိတ်ကက်ဆရာရောတကယ်ရမ်းတော့ပါတယ်ဟုတ်လက်တော်အနုပညာလှူရှာမှုကတော့ညီမအဲဒီလူမွေးပွဲလေးတွေပေါ်နှလိုက်ပြီးခုညီပေးဖြစ်တဲ့ပွဲတက်လေးလက်ခံပြီးတော့မှတက်ဖြစ်တယ်။ commercial တက်ပုံလေးတွေကလန်ဒါလေးတွေရိုက်နေပါတယ်။အဲကိုင်ရိုက်ကညီမဒီလအမ်ကိုင်ရိုက်ကတက်တော့လိုက်ပေါ့ဟုတ်ပါဘူးတရက်နေပြောတာ။အဲကိုင်ရိုက်ကနောက်လာတရက်နေစပါပါဟုတ်မတော့ပြစ်တာတော့ပြောရင်တော့ကြောင်းပြည့်ချက်တွေအများကြီးပဲပေါ့နော်။အဓိကတော့ကိုကိုရိုင်းလည်းမတုံးကျင်တော့လို့ပါမတုံးကျင်တော့လို့ဆိုတော့ညီမFacebook တုံးစတုံးတာညီမဆယ်တန်းပြီးဒီလှုပ်စလှုပ်မှညီမတုံးတာပေါ့နော်ညီမနှစ်နှစ်လောက်ပဲဟိုတုံးပြတယ်တုံးပြပြီးတော့မှဟိုဒီအလုပ်ဟိုဟိုတေချာလုပ်ဖြစ်တဲ့အချိန်မှာတော့ညီမမတုံးတော့ဘူးပေါ့ညီမ page လေးကိုပဲအဓိကထားပြီးတော့မှတုံးကျင်တယ်ညီမ fan နေနဲ့ဟိုဟိုဒီတယောက်ကတော့ fan ပြေသွားလို့မအဲ့ဒါဟိုတငယ်ချင်းမဖြစ်တော့တာအဲ့လိုမျိုးတွေမဖြစ်စေချင်ဘူးပေါ့နော်အဲ့တော့ fan page ကဟိုလူပဲနှစ်ယောက်ပဲဟိုဟိုဒီကြည့်ကြည့်ညီမကလူပဲနှစ်ယောက်ပဲစကားလာပြီးပြန်ပြောလို့ရရတယ်ပေါ့နော်အဲ့တော့ညီမ fan page ကိုပဲအဓိကထားပြီးတော့မှသုံးတယ်ပေါ့ညီမအဲ့ဒါကြောင့်ဟို personal account ကိုညီမမသုံးတော့တာပါဟုတ်အဲပတ်ဝန်းကျင်အတူတူမေးရတာပေါ့နော်အဲ့ပြီးမမေးလဲ Facebook သုံးတာဖြစ်တဲ့အတွက်ဒါမမေးနဲ့အမြဲတမ်းနှစ်ယောက်အတူတူသွားနေရဖြစ်တဲ့အတွက်ဟိုအမြဲတမ်းတော့သတင်းတွေကညအပ်ဒိတ်ဖြစ်ပါတယ်ညီမညီမစီကိုမမေးကဘာပဲဖြစ်ဖြစ်လာပြောရယ်ပေါ့နော်ဟိုအမြဲတမ်းဘာသတင်းနေနေညီမကိုလာပြောရယ်ပေါ့အဲ့တော့ညီမကိုယ်တိုင်လည်းတစ်ခါတည်းမိဖုန်းဒါသတင်းတွေပဲလာပြန်ရင်ဒါယူပြီးတော့ဖတ်ကြည့်ရယ်ပေါ့အဲ့လောက်ပါပဲဒါလေးကြတော့ကိုရမ်းသိချင်တဲ့ဟာရှိရင်တော့ဟိုဒီကဲအနေနဲ့ရှာပြီးတော့မှဖတ်ဖြစ်တယ်ပေါ့အဲစိတ်ပျက်စေတဲ့အဓိကအရာကလာအပ်ပေးကြပါလာအပ်ပေးပါလာအပ်ပေးပါလာအပ်ပေးပါနဲ့အဲ့လိုပြောကြရပါတော့အဲ့တော့စိတ်ပြက်တာတော့မဟုတ်ဘူးဟိုဘယ်လိုပြောမလဲဟိုအားနာတာအတိတ်ကတော့အားနာအားနာလို့ Facebook မသုံးတာလို့ပဲပြောရမှာပေါ့ဟို friend ပြည့်သွားရင်ကျတော့တခါလေကျကိုကလည်းလက်ခံပေးလို့မရတော့ဘူးသူတို့ဘက်ကလည်းလုပ်ရဘလို့မလုပ်လို့မရတဲ့အခြေအနေတွေရှိရပါတော့ Facebook ကအဲ့တော့အဲ့ဒါအကြောင်းပါညီမရဲ့တခါလေးကျတော့လူရင်းတွေကအတ်တော့မယ်ဆိုရင်အဲ့လိုမရအောင်အဲ့တော့အားနာရတယ်ပေါ့နော်ဟိုအဲ့ဒါလေးတွေပါအဲ့ဒါကြောင့်မသုံးတာပါအရင်ကောက်ပါတယ်အရင်ကောက်ပါတယ်ဟို Facebook သုံးတာကောက်လဲကောက်ပါတယ်မကောက်နိုင်လည်းရှိရပါတော့မကောက်တဲ့အချက်ကတော့လူငယ်တွေအရင်ကိုဘယ်လိုပြောမလဲ update ဖြစ်တာထက်ကိုပို့ပြီး update ဖြစ်သွားကြရတယ်ပေါ့နော်အဲဒါပေမဲ့အဲ့ဒါလည်းကောက်တော့ကောက်ပါတယ်လူငယ်တွေဒါအသိပညာတွေပို့ပြီးတော့မှတိုးတာပေါ့နော်အခုနပြောသလိုပေါ့ညီမတို့အနုပညာရှင်တွေအနေနဲ့ကြာတော့လေအဲဟိုဘယ်လိုပြောမလဲ promotion လုပ်လို့ရတယ်ကိုကိုတိုင်းဟိုပတ်စံမကုံမန်းနဲ့ promotion လုပ်လို့ရတယ်ပေါ့နော်အဲ့ဒါလေးတကယ်ကောင်းပါတယ်အဲဒါပေမဲ့ညီမကိုတိုင်းကတော့ဟို Facebook တုံးငဲ့စဉ်ကဟိုတော်တော်လေးဟို Facebook ဆွဲတဲ့ထဲမှာပါတယ်ဟိုညီမဘာအလုံးမရှိဘူးဆိုရင်အဲ
အများအားဖုံးတုံးနေဖြစ်တာများတယ်ပေါ့နော်အဲ့တော့ဟိုစားဖက်ဖြစ်တာလည်းမရှိဘူးအဲ့လိုမျိုးတွေဟိုတခြားပြမကိစ္စတွေတိတ်မသိတော့ဒီ Facebook ပေါ်မှာအချိန်ကုန်တာများတယ်ပေါ့နော်အဲ့တော့ကိုကိုယ်တိုင်လည်းသိရဲ့ဟို Facebook သုံးနေအချိန်တည်းကအရန်ကုန်နေမှာလေခုက Facebook ဆွဲရတဲ့မှာပါတော့လေအဲ့တော့ရက်ပစ်လိုက်တာပါအခုအဲ့လိုမျိုးမသုံးတော့လဲညီမကောင်းပါတယ်ဟို fan page မှာပဲပြည်သက်တွေပို့ပြီးတော့မှအချိန်ပို့ပေးဖြစ်တယ်အခုနောက်ပိုင်းဆိုရင်ပုံနေလဲပို့ပြီးတော့မှ update ပို့တင်ပြလာရေပေါ့နော်တခုပဲဒါကိုကအားပြုပြီးတော့မှသုံးတာဖြစ်တဲ့အတွက်ပြီးတော့ Instagram သုံးတယ်ပေါ့ဟုတ်အဲလုံးမရဲ့အမားရဲ့မှာပဲအောင်နောင်တအရဆိုတော့နောင်တရတာမျိုးတော့မရှိဟိုအမားတွေတော့လုံးမရကိုယ်ကိုယ်တိုင်သိရတယ်ဒါပေမဲ့အဲ့အမားတွေကိုကိုပြန်ပြီးတော့ပြင်ဆင်နိုင်အောင်လို့စူးစမ်းနေရယ်အဲစူးစမ်းတာကြီးရှိရယ်ပေါ့အဲ့တော့မှားတယ်ဒါပေမဲ့နောင်တမရအောင်အဲ့ဒီအမားတွေကနေပြီးတော့ညီမတင်ကန်းစားယူရယ်ပေါ့ဟုတ်အဲပြည်သက်တွေအားလုံးကိုအရန်ကျေးဇူးတင်ပါတယ်လို့အညီမဒီအမှုပညာအလုပ်တွေကိုတေချာတူတူစားလေးနဲ့လုပ်နေပါတယ်အဲအမှုပညာလှုပ်ရှားမှုတွေလည်းအများကြီးထွက်လာဖို့ရှိပါတယ်အညီမအမားတွေလည်းအများကြီးလုပ်ဖို့ပါတယ်ဒါပေမဲ့အမားတွေနဲ့အောင်လို့အများကြီးကြိုးစားနေပါတယ်လို့ပြောချင်ပါတယ်